Cioè, tu li avevi in sale già. Duriya bhai ma binya wara ma sawara sawara re ka brahma wara phit de patisa wo do ni da lo do ni lo yin da bat ga adipati ho do bi ga de khu adipati bi lo anantara wo di ma lo anantara myesi ho binya wara ko a che khan byan ji anandare tatta lo twi ma Nandra ma tin cha khon ni che thot de ku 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 bya lo anandara ha she ne naw ne sait chin set phit ni la she sait naw sait she sait ga a chang naw sait ga a chu a so lo ku do phit yin she sait she ku do ga a chang naw ku do ga a chu da chang ku ku တက္ကရှိကုသိုလ်အဆုံးဆုံးကုသိုလ်ကဇောအနေနဲ့ဖြစ်တော့အဆုံးဆုံးနောက်ကတရားယုံကြရင်ကြမယ်သို့မဟုတ်ဒီဘဝင်ကြရင်ကြမယ်သို့မဟုတ်သုတိကြရင်ကြမယ်ပေါ့အဲ့ဒါတွေကအပြာကနာဆိုတော့ကုပြာဒီလိုအာကုသိုလ်ဖြစ်ရင်ရှေးအာကုသိုလ်ဟာအကြောင်းနောက်အာကုသိုလ်ဟာအကျိုးအာကုအာကုဖြစ်တယ်တကယ်အဲ့အာကုသိုလ်ကဆုံးသွားတဲ့အခါကျတော့နောက်ကတရားယုံဘဝင်သုတိတစ်ခုခုဖြစ်မယ်အာဟုပြရှေးကအပြာကတရှိမယ်ဟမ်ဩ3 4 5ရှေးကအပြာကတစိတ်တွေဖြစ်တယ်နောက်ကလည်းအပြာကတစိတ်တွေဖြစ်မယ်ဆိုရင်ပြာပြာပေါ့အတ္တဖွင့်ဘွင်ကစနဖွင့်ကုပိစေရစသည်ဖြင့်နေရာတွေပြာတွေဖြစ်နေတာတခါရှေးကအပြာကတဖြစ်ပြီးတော့နောက်ကကုသိုလ်ဖြစ်မယ်ဒါဆိုရင်ဗျာကုအဲ့ဒါဆိုရင်ဘာဖြစ်မလဲဗျာကဝုတ်ထောမနောဒရဝိဇံဟုတ်တယ်မလားဒီသူကဝုတ်ထောဖြစ်ပြီးတော့နောက်ကကုသိုလ်ဖြစ်မယ်မနောဒရဝိဇံနောက်ကကုသိုလ်ရှိမယ်ဒီဝိသိစိတ်ကိုပြန်ကြည့်ရမယ်ကြည့်တဲ့အခါမှာဒီဟာလေးကဝုတ်ထောမနောဒရဝိဇံလေးပဲဒီကုသိုလ်တွေကလည်းပထမဇောကုသိုလ်လေးပဲအဲ့ဒါလေးတွေကိုယ်ကသတိထားရတယ်နောက်တစ်ခါ6ရှေးအပြာကတရှိတယ်နောက်ကဟမ်တရားခုနော်6ခေါရှေးအပြာကတဝုထောမနောဒရဝိဇန်ရှိမယ်နောက်ကအာကုသိုလ်ပထမဇောရှိမယ်ဒါလေးပဲဒီတော့ဒါလေးကိုသင်္ချာထွက်ထားတာတော့အဲ့ဒီလိုတရားကိုလေးတွေဒါမြင်နေရမယ်မြင်နေပြီးတော့ပစ္စယုတ်ဘံကိုဒါလေးပဲဟောတာဒီဟိုရင်အဓိကထားဟောမယ်ဒီဆဝါရမှာကြတော့ဒါကြောင့်ဒီထဲကကုသိုလ်ဆိုရင်ဒီမှာကုကုရှိတယ်ဒီမှာဗျာကုရှိတယ်နှစ်ချက်အဲ့ဒီနှစ်ချက်ဆိုတော့ဒီနှစ်ချက်ကိုတခါတည်းပေါင်းမလိုက်ပါဟိုကြတော့ဘာလို့လဲပစ္စယုတ်ဘံတရားကိုပဓာနာထားဟောတယ်ဒါကြောင့်ဒီကုသိုလ်ဒီကုသလောဖြစ်နေတယ်ကုသလောဓမ္မောဥပ္ပစ္စတိလို့ဒီလိုဖြစ်တယ်ကုသိုလ်တရားပြီးဖြစ်ပြီကုသိုလ်တရားဖြစ်ပြီဆိုတော့ဘာကြောင့်ဖြစ်တာလဲအနန္တရပစ္စယအနန္တရမျိုးစီကြောင့်ဖြစ်တယ်ဒီတော့ဒီအနန္တရပစ္စယဆိုတာဒီနှစ်ခုပဲကုသိုလ်ဤအနန္တရပစ္စည်းနောက်ကကုသိုလ်ရဲ့ရှေ့မှာကုသိုလ်ရှိရင်ဟိုမှာတော့ကုကုလို့ဟောခဲ့တယ်နောက်ကကုသိုလ်ရဲ့ရှေ့မှာအဗျာကတဥထောမနောရောဆိုချင်းဗျာကုလို့ဟောခဲ့တယ်ဒီတော့ဒီကုသိုလ်ရဲ့အနန္တရပစ္စည်းဆိုတာကုဗျာပဲပေါ့ဟိုမှာတော့ကုဗျာလို့ဟောထားတယ်ကုသိုလ်ကုကုမှာဟောထားတယ်ကုသိုလ်ဗျာကုမှာဟောထားတယ်ဗျာနှစ်ချက်ဒါကြောင့်ဒီနှစ်ချက်ကဒီကိုရောက်သွားတာဒီတော့အနန္တရပစ္စည်းကိုကောက်ရင်ကုသိုလ်နဲ့အပြာကတာနှစ်ချက်ကောက်ရတယ်။အဲ့ဒါသတိထားရတယ်။ကုသိုလ်ကောက်မယ်။အပြာကတာဖြစ်တဲ့ဝုဒ္ဓမနောဒဝိဇ္ဇာကောက်မယ်နှစ်ချက်။
ဒီမှာအနန္တပစ္စည်းလို့ဆိုလိုက်တဲ့တရားကုသိုလ်အပြာကတည်းကမပေါ်လာသေးဘူးကုသလောဆိုဒါလေးပဲပေါ်တယ်အဲ့တော့တရားနေပြိစ္ဆာထဲလိုက်ပြိစ္ဆာသည်ဘာဇာတာနဲ့အတူတူပဲအတူတူဖြစ်တဲ့တရားလို့ပြောတာအတူတူဖြစ်တော့ဒီကုသိုလ်နဲ့အတူတူဖြစ်တာသည်ကုသိုလ်ပဲဖြစ်မှာပေါ့ဘာလို့လဲခန္ဓာ၄ပါးကိုခန္ဓာ၄ပါးထဲမှာဒီကတေသုံးနှစ်နဲ့ဒီလိုခွဲယူလိုက်တော့သုံးတနှစ်ဒီ၄ပါးကိုဒီလိုခွဲယူလိုက်တော့အတူတူဖြစ်တယ်အဲ့တော့ပင်ညဝါရတုံကကုသလောကုသလတာဗျာကတော်ကုသလတာဆိုတဲ့သင်္ချာနှစ်ချက်ဟာသာဝရပရိစ္ဆာမှာကျတော့ကုသလံဓမ္မပရိစ္ဆာကုသလောဓမ္မောဥပိသတိအနန္တပစ္စယတစ်ချက်တည်းပဲလာဖြစ်နေတယ်ဟောတော့ငါဒီအကြောင်းရောအကျိုးရောကုသိုလ်အကုသိုလ်အပြာကတာခွဲပြတယ်ဒီပရိစ္ဆဝါဒသဝါဒမှာကြတော့အကျိုးကိုသာခွဲတယ်အကြောင်းကိုမခွဲရောက်ဟိုမှာအနန္တဆိုအနန္တပဲဟေတုဆိုဟေတုပဲဟိုရောက်သွားတယ်ဒါဖြင့်ဒီကကုနောက်ထပ်သင်္ချာသဘောထွက်လာအောင်ဘယ်လိုလုပ်ရမလဲကုသိုလ်ဆိုရင်ဒီကကုသိုလ်ပြန်ထည့်လိုက်တာပဲဘာသာတာထည့်တာဒီဟာကိုလာမထည့်ရတော့ဒါကိုသွားမကြည့်ရအောင်ရောဆလိုရာကဒီပရိစ္ဆဝါဒမှာကျတော့ပစ္စည်းရနှစ်မျိုးဖြစ်နေတယ်ဘာသာတာပစ္စည်းလဲပါနေတယ်အဲ့ဒီဘာသာတာပစ္စည်းဒီကကုသိုလ်ဆိုကုသိုလ်ဘာသာတာတခါဒီကုသိုလ်ဤအကြောင်းဖြစ်တဲ့အနန္တရပစ္စည်းလဲပါနေတယ်။တော့အနန္တပစ္စည်းကသူ့ကုသိုလ်အကျိုးတရားရဲ့အနန္တရအကြောင်းမှန်တယ်များအကုန်လုံးပါမယ်။တော့သူကအကျိုးဖြစ်နေခုနဒီမှာကြည့်လိုက်ရင်သူ့ရှင်ရဒီကုသိုလ်လည်းအကြောင်းဖြစ်တယ်။သူ့ရှင်ရဩဒောမနုဒ္ဓဝဇ္ဇအပြာကတာလည်းအကြောင်းဖြစ်တယ်။အနန္တရအကြောင်းအဲ့ဒီဟာနှစ်ခုကဟိုမှာရောက်တယ်တော့အဲ့လိုအကျိုးနဲ့အကြောင်းအကြောင်းနဲ့အကျိုးဒီတရားချင်းကအတူတူပဲဟောပုံချင်းဒီမာတို့ကထွက်ထတာကသူ့အနန္တရပစ္စည်းပစ္စယုတ်ပါသူ့ဟာနဲ့သူထွက်လို့အကြောင်းအကျိုးဒီလိုတင်ကြထွက်တယ်ဒီမာတင်ကြထွက်တာကသာသရပစ္စည်းနဲ့ထွက်နေတာအနန္တရတော့မထွက်ဘူးအနန္တဘာဝလာလာဒီဟိုရောက်တော့တယ်အဲ့ကြောင့်ဘေညဝါရကကူကူပြာကုသင်္ချာနှစ်ချက်သည်ပရိစ္ဆာကြတော့ကုကုတစ်ချက်ပဲရှိတော့တယ်။ဘာလို့ရှိတာလဲ။ဒီဟာကိုအဓိကထားဟောတာအကျိုးကိုအဓိကထား။ပရိစ္ဆာဆိုတဲ့သဟဇာတာအကြောင်းကကုသိုလ်ပဲဖြစ်ရမယ်။ကုသိုလ်ရဲ့သဟဇာတာဒီကုသိုလ်ဖြစ်ရမယ်။ဒီပြာကတာမဖြစ်နိုင်တော့ဘူး။ပြာကုတော့ဒီပြာကဒီဟာနဲ့အတူဖြစ်တာမှမဟုတ်ဘူး။အနန္တရအကြောင်းဖြစ်တယ်။အဲ့ဒါဟိုရောက်အဲ့ဒါဒီသဘောပေါက်ရင်ကုသလဓမ္မပရိစ္ဆာကုသလဓမ္မဥပိသတိအနန္တရပစ္စယကုသလဧကံခန္ဓာပရိစ္ဆာတယောခန္ဓာတယောခန္ဓာပရိစ္ဆာဧကောခန္ဓာတွေခန္ဓာပရိစ္ဆာတွေခန္ဓာဒီတိုင်းပဲလာတော့မှာခိုင်ဆိုကြည့်အနန္တရပစ္စယကုသလဓမ္မအဲ့လိုတော့မှာဒါပေမဲ့ तू ကဟိုတည်းနဲ့အာရမဏနဲ့တူနေတဲ့အတွက်ကြောင့်အာရမဏပစ္စယသရိတံလို့ဆိုထားရမလားအနန္တရပစ္စယံမိတမနန္တရပစ္စယံမိအာရမဏပစ္စယသရိတံအဲ့ဒါအမှားစကားလို့ခေါ်တယ်အနန္တရပစ္စယံမိအနန္တပစ္စည်းဒီ၎င်းတမနန္တရပစ္စယံမိတမနန္တရပစ္စည်းဒီ၎င်းအာရမဏပစ္စယသရိတံအာရမဏပစ္စည်းနဲ့တူ ਈ အဲ့ဒါဆိုတော့ရှင်းသွားအောင်နောက်ထပ်ဟောကြရမလို့တော့ဟောရင်အာရမဏအတိုင်းဟောပါတယ်အာရမဏအတိုင်းဟောရင်ဒီမှာတစ်ချက်ပြီးသွားပြီတခါဟောမှာတော့ငါအာကုအာကုရှိခဲ့တယ်
ဖြာအာကုရှိခဲ့တယ်သင်နှစ်ချက်အဲ့ဒီအာကုတလတနှစ်ချက်ကဒီမှာအာကုတလောဆိုပြီးတော့တစ်ချက်တည်းပဲဖြစ်သွားမယ်ဩဘိသတိအနန္တရပိစရာအဲ့တော့ဒီရပဋိစ္စာသဟဇာတာထည့်လိုက်မယ်အာကုဝေပေါ့ပဋိပညာဝါရုံကအာကုတလောအာကုတရတအဗျာကတောအာကုတရတဆိုတဲ့သင်္ချာနှစ်ချက်သည်ပဋိစ္စဝါရကျတော့တစ်ချက်တည်းပဲဖြစ်တယ်။ဘာလို့လဲဒီကအာကုတို့ကိုယူလိုက်တယ်ဟိုမှာတော့အာကုတို့နှစ်ချက်လုံးအဲ့ဒီနှစ်ချက်လုံးရဲ့ပဋိစ္စသဟဇာတဆိုတာအာကုတို့ပဲဖြစ်ရမှာ။အာကုတို့အချင်းချင်းသဟဇာတဖြစ်တယ်အာကုသလောနဲ့အဗျာကတောဆိုတဲ့ဟာခုနကုသလောအဗျာကတောလို့ပဲအနန္တပစ္စယဒီမှာလာဖြစ်တယ်အဲ့တော့အာကုသင်္ချာတစ်ချက်ထွက်တယ်ပညာဝါရတော့ဒီကနှစ်ချက်ဒီမှာတစ်ချက်ပဲထွက်တယ်ဒီတော့ဒီသင်္ချာလည်းပဲအာရမဏနဲ့တူနာပေါ့အဲကြောင့်ဒီဟာတွေမပေါ်တော့ဘူးနဲ့သူကအာရမဏပစ္စယသတိတာအာရမဏပစ္စည်းနဲ့တူနေတယ်တဲ့အာရမဏလိုပဲသင်္ချာ၃ချက်ပဲထွက်တော့ဘာလို့ထွက်လဲဒီမှာတော့ကုဖြာအာကုဖြာဖြာဖြာဟိုမှာပစ္စုပန်တော့ဖြာ၃ချက်ရှိတယ်အဲ့ဒီဖြာ၃ချက်ကအဖြာကတော့ဆိုပြီးတော့သင်္ချာတစ်ချက်ပဲဒီမှာထွက်လာမယ်ထွက်လာပြီးတော့အနန္တပိစရာဒီအနန္တပိစရာကဖြာရှိတယ်ကုရှိတယ်အာကုရှိတယ်ဒီသုံးခုလုံးကိုဒီမှာအနန္တပစ္စယဆိုလောက်တာဟိုမှာတော့အပြာကတော့အာကုတလောအာကုတလောဆိုတဲ့အကြောင်းတရားသုံးချက်ကသူတို့ဒီအပြာကတာနောက်စိတ်များရဲ့အနန္တရရှေ့ဖြစ်တဲ့စိတ်တွေဖြစ်တယ်ဟိုမှာတော့အဲ့ဒီသုံးချက်လုံးကိုအပြာကတာအကြောင်းယူရင်အပြာကတော့အပြာကတတ်တာကုသိုလ်အကြောင်းယူရင်ကုသလောအပြာကတ္တအာကုသောအကြောင်းယူရင်အာကုသလောအပြာကတ္တဒီမှာ၃ချက်ထွက်ခဲ့တာပညာဝါရအဲ့ဒီ၃ချက်တော့ဒီမှာတစ်ချက်ပဲရှိတော့တယ်ဘာလို့လဲဒါကိုဗရဏတာဟောတာအပြာကတ္တ၃ချက်ကသာသာတာတော့ငါအဲဟိုတဲ့ပညာဝါရတော့ငါအပြာကတ္တဆိုပြီးတော့၃ချက်ရှိတာတစ်ချက်တည်းပဲဖြစ်ဘာလို့လဲသူ့ရဲ့သာသာတာကဗျာပဲရှိတော့အတူတူဖြစ်ရမှာပြားပဲရှိတော့ပြားပဲရှိတော့ဒီဟာလေးကိုတရုပ်ဖော်လိုက်တော့အာရမဏအတိုင်းဖော်ဖို့အာရတိုင်းမှာဝိဘေကရိယာတဘာကအကြောင်းသုံးပါးကအကျိုးသုံးပါးကအကြောင်းတဘာကအကျိုးနှစ်ပါးကအကြောင်းနှစ်ပါးကအကျိုးဆိုပြီးတော့ဒီလိုတစ်ချက်ထွက်တော့ပေါ့ပိုဒီကတကပဋိသင်္ဍေဝိဘက်တွေရှိတယ်ပဋိသင်္ဍေကနေဝိပါကအပြာကတံဒီတိုင်းပဲထွက်တာပေါ့အဲ့လိုထွက်တယ်တကဒီဘက်ကဒီအပြာကတနံတရားတွေကခန္ဓာတရားတွေအဲ့ဒီပဋိသင်္ဍေခန္ဓာနဲ့အတူတူဖြစ်တဲ့ယုတ်ရှိတယ်အပြာကတယုတ်ဒီဟာအပြာကတလည်းဖြစ်ရမယ်ဝတ္ထဝတ္ထုပ္ပဒေသခန္ဓာတော့ခန္ဓာပ္ပဒေသဒီဘက်ကတကယ်လို့ယုတ်ရှိရင်ခန္ဓာပ္ပဒေသဝတ္ထုခုဒီဘက်မှာယုတ်မရှိဘူးနာမ်လေးကြီးပဲနာမ်ဆိုတော့ပိုးတိအခါမှာနာမ်ချင်းချင်းအတူတူဖြစ်တယ်ပ္ပဒေသပဋိသင်္ဍေမှာနှစ်ချက်ဖြစ်နေတယ်အဲ့ဒီနာမ်ချင်းချင်းလည်းဖြစ်တယ်အဲ့ဒီနာမ်ကြီးဟရိယဝတ္ထုကိုမြည်ရတယ်သာသာတာမြည်ရတယ်ดูรูปဖြစ်တယ်ဒါကြောင့်ဒီဖြာဖြာအာရမဏအတိုင်းပဲတော့ပါလောက်လေးဒီတော့ကိုယ်ဆိုရမယ်ဖြာဖြာလေးဒီတရားဘာရှိတယ်လဲဒီတရားတွေကအကုန်လုံးနာမ်နေကြီးပဲကုသလောအကုသလောဖြာကြတော့တရားစိတ်တွေပဲဒါကြောင့်ရှေ့ဘက်ကအဲ့ဒီစိတ်အချင်းချင်းကုသိုလ်ဆိုကုသိုလ်အချင်းချင်းအာဟုသိုလ်အာဟုသိုလ်အချင်းချင်းအပြာကတာအပြာကတာချင်းချင်းသို့တော့အပြာကတာထဲမှာယုံလေးတစ်ခုပါပဋိသင်္ဍေအခါဘာလို့လဲပဋိသင်္ဍေခန္ဓာပြီဟ
ရိယဝတ္ထုယုံနဲ့အတူတူဖြစ်တယ်သာဇာတ။အဲ့ဒါဆိုတော့ကိုတရားကိုတည်ရင်အာရမဏအတိုင်းပဲ။ကဲခုနကတော့သူကတော့ဟိုစာထဲမှာကြတော့တူနေလို့မရေတော့ဘူး။ကိုကအဲ့ဒီ၃ချက်လုံးဆိုနေအောင်ကြိုးစားအောင်။ကဲဆိုကြမောင်းကုသလောကနေကုသလဟန်နေစာလိုက်ကုသလကိုယ်တမန်တော်ထားလိုက်ကိုယ်တလားကိုယ်တလားဧကံခန္ဓာပရိစ္ဆာသယောခန္ဓာသယောသယောခန္ဓာပရိစ္ဆာခန္ဓာတယောခန္ဓာပရိစ္ဆာခန္ဓာပရိစ္ဆာသေကောခန္ဓာတွေခန္ဓာပရိစ္ဆာတွေခန္ဓာအာကုတလားတမန်ပရိစ္ဆာအာကုတလောကံမောဥပိသတိအနန္တရပိစေယအာကုတလားသီလနဲ့ခနေသာယာနတံဧကံခန္ဓာပရိစ္ဆာသယောခန္ဓာပရိစ္ဆာဧကောခန္ဓာဒွေခန္ဓာပရိစ္ဆာဒွေခန္ဓာဝုထုံပရိစ္ဆာခန္ဓာအဲ့ဒါတရားလေးသိပြီးတော့အဲ့လိုရအောင်လုပ်ရမယ်ဒါကြောင့်ပထမဆုံးသာဇာတာကိုတော့ကြေအောင်ငါးခါလေးဖတ်ထားလိုက်ရတယ်သာသာတာတွေကြီးပဲအကုန်လုံးအဲ့ဒီထက်ကမထွက်ဘူးဒီထက်ကကြီးပဲကိုလိုသမျှတရားလေးကိုဆိုသွားတာဆိုသွားပြီးတော့ဒီဟာကိုကိုယ်ဆိုရင်းနဲ့ပညာဝါရကိုပဲပြန်ပြန်ပြီးတော့လေ့လာတယ်အကြောင်းအကျိုးသဘာဝတွေလေ့လာဟိုမှာဟိုမှာတော့ကုကုဆိုရင်ကုသလောအရာရှင်းဖြစ်တဲ့ကုသိုလ်တွေအရာကောင်းတယ်ရှင်းရကုသိုလ်နောက်ကကုသိုလ်ရှင်းကုသိုလ်ဒီအကြောင်းနောက်ကုသိုလ်ဒီအကျိုးဆိုရင်ဒါမျိုးကုသိုလ်ပေါင်းဘယ်လောက်ရှိမလဲဒါလည်းသတိထားကြည့်တာဝိညာဆိုရင်ကုသိုလ်20ခုလို့ဒီလိုပြောနေမယ်ဒါမျိုးရှိရဟိုကကုသလောဆိုတဲ့ကုသလောအရာအနန္တပစ္စည်းရဲ့ကုသလောအရာကုသိုလ်20ခုလုံးကောက်လို့မရတော့ဘူးဘာကြမ်းနေလဲကုသိုလ်20ခုရှိတယ်အနန္တပစ္စည်းဖြစ်တဲ့ကုသိုလ်ဖြစ်ရမယ်အကြောင်းကုသိုလ်ဖြစ်ရမယ်သူ့နောက်ကကုသိုလ်ဖြစ်ရမယ်ရှင်းရလဲကုသိုလ်နောက်ကလဲကုသိုလ်မလေးကူယောနေတယ်မဟုတ်လားမက်နောက်ကဖိုလာတော့မှာမဟုတ်လားမက်ဆိုတာတစ်ခုပဲရှိတယ်မက်ပြီးရင်ဖိုမက်ပြီးရင်ဖိုဆိုကုပြားထဲမှာသူပါနေမှာပေါ့ကုကုထဲမှာကုကုထဲမှာမက်မပါနေတော့ဘာလို့လဲမက်နောက်မက်ဆိုတာကုသိုလ်မှန်တယ်သို့တော့သူ့နောက်ကကုသိုလ်မရှိတော့ခုကနောက်ကကုသိုလ်ရဲ့ရှေ့ကကုသိုလ်ဖြစ်ရအဲ့ဒါလေးတွေပြန်ကြည့်ဟိုမှာရှေ့ဒီလောကီကုသိုလ်ဆက်ကုနှစ်ခုလို့ဟိုမှာရေးထားလိုက်မယ်အနန္တပစ္စည်းကိုကုကုကိုကျင်ဒါတော့မှဟိုရင်ရှေ့ကတကယ်တိတိကျကျဆိုအဆုံးစောကျင်တော့ဒီလိုပါလိမ့်ဦးကုသိုလ်ရဲ့အဆုံးဆုံးဟောအဖြာကတာဖြစ်သွားတော့မယ်ကုသိုလ်ရဲ့နောက်ဘက်မှာကုပြားထဲမှာပါသွားနိုင်မယ်အဲ့ဒါကြောင့်ဟိုမသိရင်အဲ့ဒီကိုပြန်လှမ်းကြည့်အကြောင်းအကျိုးကဟောအနေအတူတူပဲအဲ့တော့ဟောကုသလောကုသလတာရဲ့ကုသလောအရာဟာနောက်ဖြစ်တဲ့ကုသိုလ်ရဲ့အကြောင်းဖြစ်တဲ့အဆုံးဆုံးကျင်ထားတဲ့လောကီကုသိုလ်18ခုရာကြီးဆိုဒီလိုသူကကောက်ထားနိုင်မယ်ဟုတ်ရမလားကုသလောကုသလတ္တမှာပထမဇောကျင်သောဟောနောက်ကကုသိုလ်ဇော27အေးလေနောက်ကဟာလေဟိုရှေ့ဟာဦးပြောတာအေးကုသလောအရာကအေး18ခုဒါအဆုံးဇောကျင်သောဒါလေးကိုကိုကသိရမှာအဲ့ဒီဟာလေးကဟိုအနန္တပစ္စည်းကြောင့်တော့အဲ့ဒါလေးသွားကောက်နေအနန္တပစ္စည်းအမှာအဲ့ဒီဟာကောက်နေ
နောက်တစ်ခါကုသလတကိုဟိုမှာတော့ကုသလတအကျိုးတရားကိုကောက်ခဲ့တယ်အကျိုးတရားကောက်တော့ကုသို20ခုလုံးပါပဲဘာလို့လဲမက်ပါပါတယ်နောက်ကကုသလတဘာလို့လဲမက်ရှိကကုတရဝဝဟောတယ်ဒီလိုရှိတယ်ဒါကြောင့်ကုတရဝဝမက္ကတာဝောရဏံမက္ကတာဒီဟာတော့ပါဠိတော်ထုတ်ခဲ့တယ်အဲ့ဒါအတွက်ဘာလို့လဲမက်ရဲ့ရှိမှာအနုလုံကုတရဝဝဟောရံဆိုပြီးတော့ဒီဟာလေးရှိရမှာဟုတ်အဲ့ဒါကြောင့်ကုသလတအရာကဟိုမှာတော့ကမက်အပါအဝင်ကုသို20ခုအဲ့တော့ဒါလေးကိုကအချင်းချင်းအနေနဲ့သိထားမယ်ကုသလောကုသလတမှာကုသလောအရာမက်မပါနိုင်ဘူးလောကီကုသို19ခုကုသလတအရာတော့ကုသို20ခုလုံးပါတယ်အဲ့ဒါလေးအခြေခံသိတာအဲ့လိုသိထားပြီးတော့အခုအရာကိုပညာဆဝါဒပြိစ္ဆာကူလိုက်တော့ကုသလတအရာကဟိုမှာကုသလောသွားဖြစ်နေတာပြိပညာဝါဒတော့ကုသလတအကျိုးတရားပြီးပြိစ္ဆာဝါဒအကျိုးတရားအနေနဲ့ကုလောဖြစ်တာအကျိုးကိုဟိုကပဓာနာထားပြီးတော့ကုသလောဒါကြောင့်ဟိုမှာကုသလောအရာကိုကုသို20ခုလုံးကောကုသလောအရာဒါမှကောက်တဲ့အခါတော့ရှေးကကံပုတ်ပါထဲကောက်တယ်ပေါ့ကုသလာကုသို21ခုစေရသိက်20 38ခုအစိအစိနာမခန္ဓာကိုစွဲရဖြစ်တော့ကုသို21ခုစေရသိက်38ခုရည်ဆိုပြီးတော့ကုသလောဓမ္မောရအဲ့လိုကောက်တခါဟိုကနန္ဒရာပစ္စယကိုကောက်မယ်ကုသို၏အနန္ဒရာပစ္စည်းတဲ့ကုသိုလ်ဤအနန္တပစ္စည်းဆိုတော့ဒီဖြာကုမှာတော့ဘုံထောမနောတရာဝိဇန်နေရှိဖြာကုကုသိုလ်ဤအနန္တရာဒါကြောင့်ဟိုမှာအဖြာကတာပါထဲကောသူရှိရာကုသိုလ်တွေရှိတယ်ဆိုရင်ရှိရာကုသိုလ်သည်ကုသိုလ်ဤအနန္တပစ္စည်းဒါကြောင့်အနန္တကုသိုလ်ဟိုမှာပစ္စယုပန်အကျိုးကကုသိုလ်ကိုကောက်ထားတယ်ကုသိုလ်ဤအကြောင်းအနန္တကောက်အောင်အဲ့တော့ဝိသိဇဉ်ကြည့်ရင်ကုသိုလ်စဖြစ်ပြီဆိုရင်ပထမဆုံးကုသိုလ်လေးရဲ့ရှေ့ကဝုထောရှိတယ်။သို့မဟုတ်နောဒရာဝိဇန်ရှိတယ်။ပင်စောဒရာဝိသိဇောဝုထောလို့ခေါ်တာပေါ့။နောဒရာဝိသိဇောနောဒရာဝိဇန်ခေါ်တာ။ဒါကြောင့်အနန္တပစ္စယအရာဗျာကုမှာရှိတဲ့ဗျာကုကုမှာရှိတဲ့ကုဒီနှစ်ချက်ကိုကောက်လိုက်။ဒီနှစ်ချက်ကဟိုမှာတစ်ချက်တည်းသွားဖြစ်နေတယ်လို့ခေါင်းတော်ကပြောလိုက်တဲ့အရာ။ဒါကြောင့်ဟိုကကနရောကုကုပဋိစ္စဝါဒရဲ့ကုကုရဲ့အနန္တပစ္စည်းရာခာဆိုပြီးတော့ဝုထောမနောဒရာဝိဇန်နဲ့စကောဝုထောမနောဒရာဝိဇန်ဆိုတဲ့အပြာကတနဲ့ရှေးရှေးသောကုသိုလ်တွေအဲ့တော့ရှေးရှေးသောကုသိုလ်တွေဘာဖြစ်သွားလဲခုနကတော့ကုသလောအရာဖြစ်တဲ့လောကီလောကီကုသိုလ်7ခုပဲပေါ့ဘာလို့လဲမကုသိုလ်မပါလဲကုသိုလ်ဤအနန္တရာကောက်တာအဲ့တော့ကြောင့်အကြောင်းအကျိုးကအတူတူပဲဒါပေမဲ့သင်္ချာချင်းကွာသွားပြီဘာလို့သင်္ချာကွာတာလဲဟိုပညာဝါဒတုံးကအနန္တရာပစ္စည်းဆိုရင်အဲ့ဒီပစ္စည်းရောပစ္စယုပ္ပန်ရောကုသိုလ်အကုသိုလ်အပြာကတာခွဲပြီးတော့သင်္ချာထွက်တယ်ရှေးကကုသိုလ်အကြောင်းတရားရှိရင်နောက်ကကုသိုလ်အကျိုးအတွက်ကုကုစေကုသို့အဆုံးသောကအကြောင်းအဲ့ဒီနောက်ကတရားယုံစတဲ့ဝိဘက်အပြာကတာတွေဖြစ်သွားရင်ကုပြအဲ့တော့ဟိုမှာကုသို့ဖြစ်ရင်ကုသို့အကြောင်းတရားအရာကုသို့နဲ့အပြာကတာတွေအကျိုးတရားနှစ်ချက်ရှိခဲ့တယ်။ဒါကြောင့်သင်္ချာနှစ်ချက်ထွက်တယ်။အကုသို့ကြောင့်လည်းဒီတိုင်းပဲနှစ်ချက်ထွက်တယ်။အပြာကတာကျတော့သုံးချက်ထွက်တယ်။အပြာကတာကရှေးအပြာကတာနောက်အပြာကတာဆက်ရဖြစ်တယ်ဒါကရှိရဝုထောမနောဒရာဝိဇန်ဆိုတဲ့အပြာကတာပြီးရင်နောက်ကကုသိုလ်ပထမဇောလေးရှိတယ်ဒါပြာကုအဲ့ဒီပြာလေးပါဟိုမှာကုကုပရိသဝါဒကျတော့ပြန်ကောက်ရဘာလို့လဲသူကုသိုလ်ကြီးအကြောင်းအနန္တရာအဲ့ဒါကြောင့်ပရိသပညာဝါဒရဲ့ကုကုကုသလောကုသလတာနဲ့အပြာကတော်ကုသလတာဒီနှစ်ချက်ကဟိုမှာတစ်ချက်တည်းသွားဖြစ်နေတာအဲ့ဒါကြောင့်မလို့အနန္တပစ္စည်းကိုကောက်ရင်ကုသလောအရာနဲ့အပြာကတော့အရာအနန္တပစ္စည်းကောက်ရမယ်ကိုမအဲ့ဒါနားမလဲမျက်စိကလဲနေတာ
ဝါဒမှာကြားလို့ရှိရင်မက္ကုတို့တို့ဆိုရင်ကျေရုံတော်ရတယ်မက္ကုတို့ရဲ့အနန္တရဆိုရင်ရှေ့ရဝုထုံးတို့တော်ဟိုတဲ့လေကုတရုံဘောရအေးအေးကုကုရဲ့ကုဘောအေးအေးဟုတ်တော်မနော်ဟိုတည်းကကုတရုဝေါ်တာကြည့်မယ်သူမဲ့ရရှိရအကျိုးကိုကကောက်လိုက်တယ်အကျိုးရရှိမှာဘာရှိတယ်လဲဒါအောင်ရှားလိုက်တာနန္ဒပိုးကြတော့ဖိုးကြတော့ဗျာထဲမှာအကြောင်းမှာရောက်တော့အေးဗျာဗျာထဲမှာရောက်တော့ဗျာဗျာထဲလည်းရောက်မယ်အေးဗျာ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 အေးတိုင်းလို့ဟိုပညာဝါဒတော့ကုဗျာပေါ့အဲ့ဒါပညာဝါဒမှာဆိုလို့ရှိရင်အဲကုဗျာကုဗျာအဲ့ဒါဆိုရင်ဒီသဝါဒမှာကြောဗျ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 ာအေးဒါကြောင့်အောက်ဆုံးကဗျာဗျာကိုကောက်တဲ့အခါမှာကုတို့အကုတို့အဗျာကဒါသုံးချက်လို့ခေါ်အောင်မယ်လို့ခုနပြောထားတာကြည့်ဟောမာကကုဗျာအကုဗျာဗျာဗျာသင်္ချာသုံးချက်ကိုဒီမှာကြဗျာဗျာတစ်ချက်ပဲထွက်တာဒါကြောင့်ကုတလောအရာကုတို့အားလုံးကိုကောက်မယ်ကုသိုလ်အဆုံးဆုံးပေါ့မဲ့သောအပါဝင်ကုသိုလ်အဆုံးဆုံးအာကုသလောအရာဖြစ်တဲ့အာကုသိုလ်အဆုံးဆုံးအဗျာကဒါကတော့ဟိုပရိသန္တရံနေစားပြီးတော့အဗျာကဒါအချင်းချင်းနေပါမယ်ဒါကြောင့်ပညာဝါရကကုသလောအာကုသလောအဗျာကဒောကုသိုလ်အာကုသိုလ်အဗျာကဒါသုံးချက်ပြီးဖြားဖြားမှာအနန္တပစ္စယသွားဖြစ်တယ်ဒါကြောင့်ဗျာဗျာရဲ့အနန္တပစ္စယကောက်တဲ့ကကုသိုလ်အဆုံးဆုံးလည်းကောက်မဲ့ပါဝင်အာကုသိုလ်အဆုံးဆုံးကောင်းပရိယတော့ပြားပြားနေပဋိသင်္ဍရံနေစာကောင်းဒီဟာ၃ချက်ကိုဟိုမှာတစ်ချက်ပဲဖြစ်ထားတဲ့အတွက်ကြောင့်အဲ့ဒီတစ်ချက်စုံအောင်ကောင်းအကျိုးနဲ့ကြောင်ကြောင်းကတော့အကျိုးတွေကဝိပါကပြာကတာကရိယာပြာတာ။နေ့နေ့တကြောင်ဟိုလားဝိပါကပြာကတာကရိယာပြာတာဒီလိုအဲ့ပါ။အဲ့ဒါကိုကြားလို့ရှိရင်သူကအဲကုပြာတယ်ပါတော့။ကုပြာပါတော့အဲ့ဒီကုတို့မက်ကုတို့ကကောင်းမလဲ။ပြာကတာကအဲပြာကတော့လေအေးပေါ့ဝိပါကပြာကတော့ပေါ့။ဝိပါကပြာကတော့အေးပေါ့။အော်ဝိပါကမရရဲ့အေးအေးဘောကဝိပါကတော့ခေါ်တာ။ရှေးစိတ်နောက်စိတ်တွေဖြစ်နေတာဒါလေးကိုသဘောပေါက်ဖို့ပဲရှေးစိတ်နောက်စိတ်ဖြစ်လိုက်တော့အဲ့ဒီရှေးစိတ်ကအကြောင်းနောက်စိတ်ကအကျိုးဒီလိုယူပြီးတော့ပညာဝါဒကကုကုကုပြာအကုအကုအကုပြာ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 ကုပြာကုဆိုတကြသုံးချက်ထွက်နေတာပဋိစ္စဝါဒမှာကြတော့ကုသလောအကုသလောအပြာကတော့ဒီအကျိုးတရားကိုပဓာနာထားဟောလိုက်တယ်နောက်ကအနန္တပစ္စည်းပစ္စယကြီးပဲကုသိုလ်ရှိမယ်ကုသလောဆိုရင်ကုသိုလ်အနန္တရာရှိမယ်အဖြာကတအနန္တရာရှိမယ်ဘာလို့လဲကုသိုလ်ရဲ့ရှိကဝုထောမနောရဝိဇံဆိုတဲ့အဖြာကတရှိတယ်ရှေးရှေးကုသိုလ်ဆိုတဲ့ကုသိုလ်တွေရှိတယ်အဲ့နှစ်ချက်ကိုတခါတည်းပေါင်းကောအကုသိုလ်ဆိုရင်လည်းအတူတူပဲဒီအကျိုးတရားကိုသူကထားလိုက်တာဒီအကျိုးကိုကြည့်ရတော့ကိုကအကြောင်းကိုတခါပြန်ရှာလိုက်တော့အနန္တရာရှာလိုက်တာဒီတော့အကုသိုလ်ရဲ့ရှေ့ကဝုထောမနောရထဝိဇံရှိမယ်ဒါကနောက်အကုသိုလ်ရဲ့ရှေ့ကရှေးအကုသိုလ်တွေရှိမယ်ဒါကြောင့်ပဋိစ္စဝါဒတုံးကအင်းပညာဝါဒတုံးကဖြာအကုအကုအကုသင်္ချာနှစ်ချက်ထွက်တဲ့ဟာကပဋိစ္စကြတော့သင်္ချာတစ်ချက်ပဲရှိတော့တယ်ဘာလို့လဲသူကအကျိုးကအကုသိုလ်ယူလိုက်ရင်ပဋိစ္စဆိုတဲ့သာသတာကအာကုသို့ပဲဖြစ်တယ်။ဒါကြောင့်သင်္ချာအာကုအာကုထွက်တယ်။သို့တော့အဲ့ဒီအာကုသို့အကျိုးတရားရဲ့အကြောင်းကနှစ်ချက်ဖြစ်တယ်။အာကုသို့အကြောင်းရှိတယ်သူရဲ့ရှေ့ရဲ့အဖြာကတာဥထောမနောရဝိဇာရှိတယ်။အဲ့ဒါကိုကြည့်ရင်ပညာဝါဒတုံးကအာကုအာကုနဲ့ဖြာအာကုသင်္ချာနှစ်ချက်ထွက်နေတာ။အဲ့ဒီနှစ်ချက်ကပဋိစ္စကြတော့တစ်ချက်ပဲထွက်တော့အာကုအာကု။ဘာလို့လဲပဋိစ္စရဲ့အာကုသို့ကသာသတာကိုသူကသုံးတာတော့အာကုသို့အကျိုးရှိရင်ဆေရသာသတာအကြောင်းကအာကုသို့ဖြစ်ရတာအတူတူဖြစ်ရတာအဲ့ဒါကြောင့်အဲ့ဒီသင်္ချာတွေကိုရှင်းကြည့်လိုက်ဟိုမှာတော့ခုနှစ်ချက်ပြီးပရိစ္ဆာကျတော့သုံးချက်ပဲထွက်နိုင်
ဘာလို့လဲရှေ့ကကုသလောနဲ့အပြာကတော်ကုသလောကုသရတရဲ့ကုသလောအပြာကတော်ကုသလတရဲ့အပြာကတော်နှစ်ချက်အဟိုမှာအနန္တရပိစရာဆိုတစ်ချက်တည်းပဲဖြစ်နေတာရှေ့ကကုသလောကတစ်ချက်ကုသလောတစ်ချက်ကိုသဟာသတာပဋိစာထည့်လိုက်တော့ကုသလောပဲကုသောပဲတော့ကုကုဆိုပြီးတော့ပညာဝါရရဲ့နှစ်ချက်ဟာပဋိစာကျတော့တစ်ချက်ပဲထွက်နေအဲကြောင့်အနန္တပစ္စည်းကိုကောက်တော့ဒီကနှစ်ချက်ကိုပြန်ကောက်ရတာ။အဲအဲ့ဒါလေးအကူအပြောင်းလေးအကြောင်းအကျိုးကအတူတူပဲ။ပညာဝါရကအကြောင်းကိုပဋ္ဌာနာထားပြီးတော့အကြောင်းကိုကုသိုလ်အကုသိုလ်အပြာကတာခွဲအကျိုးဘက်ကိုလည်းခွဲအဲဒါကြောင့်တင်ချတယ်အဲ့လိုထွက်တယ်။ပဋိစ္စကြတော့အကျိုးကိုပဋ္ဌာနာထားတယ်။အကျိုးကကုသိုလ်လားအကုသိုလ်လားအပြာကတာလားသုံးချက်ပဲရှိတယ်။အဲ့ဒီ၃ချက်မှာနံတရားတွေကြီးပဲဖြစ်နေလို့ကုသိုလ်ဆိုရင်ကုသိုလ်သဟာဇာတရှေ့ထည့်လိုက်တော့ကုသိုလ်ပဲရှိတယ်။ဒါကြောင့်ကုကုအကုသိုလ်ဆိုရင်အကုအကုဖြာဆိုရင်ဖြာဖြာပဲ။ဒါက၃ချက်ပဲနံတရားတွေကြီးပဲ။တကယ်လို့ယုတ်တရားပါရင်ဥမာစေတစားယုတ်ပါလိုက်စေတစားယုတ်ဒီအကြောင်းဆိုရင်ကုတွေလာတော့မှာကုဖြာတယ်။အကုသိုလ်ကြောင့်ဖြစ်တဲ့စေတစားယုတ်ဆိုအကုဖြာတယ်လာတော့မှာသူကသာသာတယ်ဒါတို့လာရင်တော့ကုပြပြတော့အဥပြပြရောတဲ့ဟာတွေလာတော့မှာဒါကြောင့်ဒီပဋိစ္စဝါဒမှာကျတော့အကျိုးတရားကိုပြဌာန်းထားပြီးတော့အကျိုးတရားထဲမှာနံကုသိုလ်တွေအကုသိုလ်တွေဆိုရင်ကုကုတွေထွက်လာတော့မှာအကုအကုတွေထွက်လာတော့မှာနံအပြာကတဆိုပြပြထွက်လာတော့အဲ့တော့နံတရားကြီးပဲဆိုဒီသင်္ချာ၃ချက်ကလွန်ပြီးတော့မထွက်နိုင်ဘူးဘာလို့လဲရှိရသာသတာထဲလာတော့ပဋိစ္စဆိုတာသာသတာတကယ်လို့ယုတ်ပါလိုက်ယုတ်ဆိုတာစေတစားယုတ်အဓိကပဲစေတစားယုတ်ဆိုရင်စေတစားယုတ်ရဲ့သဟာသတာစေတစားယုတ်တဲ့ဘဇူနဲ့အတူတူဖြစ်တာလေဘာကြောင့်ဖြစ်တာလဲဒီဟာလိုက်လိုက်တော့ကုသိုလ်ကြောင့်ဖြစ်ရင်ကုသိုလ်နဲ့အတူတူဖြစ်တော့ကုပြအကုသိုလ်ကြောင့်ဖြစ်တဲ့စေတစားယုတ်ဆိုအကုပြအပြာကတနံကြောင့်ဖြစ်တဲ့စေတစားယုတ်ဆိုပြပြပြီးတော့စေတစားယုတ်ရှိရင်အဲ့ဒီသင်္ချာ၃ချက်ထွက်လာတယ်သုံးချက်ထွက်ရင်ကတော့ကုသိုလ်တွေနဲ့ပါပါနေရင်ကုပြာတို့ကုကုပြာတို့ကုပြာပြာတို့ဒါတွေပါရောပြီးတော့ထွက်လာတော့ဒီနန်းနဲ့ယုံလေဒါလေးပဲရှိတယ်အဲ့ဒါလေးကိုကိုကကြည်အောင်ကြည့်ရတယ်အဲ့ဒါကြောင့်ဒီတရားတွေကိုပရိစ္ဆာကိုပညာဝါဒကိုအခြေခံပြီးတော့ဒီကတရားတွေကိုပရိစ္ဆာကိုပြန်သွင်းချကြည့်လိုက်အကျိုးကိုအဓိကထားပြီးတော့ရှာကြည့်လိုက်ဒီကအကျိုးတွေကိုအဲ့ဒီအကျိုးနဲ့အကြောင်းကိုသာသာတာအကြောင်းနဲ့ထည့်လိုက်အဲ့ဒါဆိုသင်္ချာတွေထွက်လာတယ်ဒါကြောင့်နန္တရားတွေကြီးပဲအခုအနန္တရပစ္စည်းပစ္စယုပန်ဆိုတာနန္တရားတွေကြီးပဲကုသိုလ်အကုသိုလ်ပြားကတာနန္တရားဆိုရှိရနန္တရားပဲရှိနေတယ်တိုးတော်ပြားပြားမှာကြတော့ပဋိသင်္ဍေအချိန်မှာဟရိယဝုထုဆိုတဲ့ယုတ်ကလေးရလည်းပဲသာသာတတ္တိနဲ့ကျေးဇူးပြုနေတယ်ဒါကြောင့်ပါဠိတော်ဖော်တဲ့အခါမှာဝဋ်ထုံပိဋ္ဌာခန္ဓာဒီဟာလေးဖော်ထားတယ်။ဘယ်သူပါရမီလေးကိုဆိုတော့တာ။ယုံမပါတဲ့တရားကုပြာမထွက်နိုင်ဘူး။အကုပြာမထွက်နိုင်ဘူး။သူတို့မထွက်နိုင်ရင်ကုပြာပြာအကုပြာပြာကုကုပြာအကုအကုပြာဒီရောတဲ့သင်္ချာတွေမထွက်နိုင်ဘူး။အဲတော့နာယောယုတ်ယောယောနေရင်ယုတ်ဆိုတဲ့ထဲမှာစိတ်တစားယုတ်ပေါ့။ယောနေရင်သင်္ချာ၉ချက်ထွက်တယ်နာနဲ့စေတသာယုတ်ပါအကုန်လုံးစုံရင်နာလည်းစုံတယ်ကုသိုလ်အကုသိုလ်အပြာကတနာနေစုံတယ်စေတသာယုတ်တွေလည်းပါတယ်ဆိုရင်သင်္ချာ၉ချက်ထွက်တယ်အဲ့တော့နန္တရားလေးသာဖြစ်နေရင်သင်္ချာ၃ချက်ပဲထွက်နေတယ်ဘာလို့လဲသာသတာထဲထားတော့ကုကုအကုအကုပြာပြာဒီလိုလေးပဲဒါလေးပဲရှိတယ်၉ချက်နဲ့၃ချက်ဒီဟာလေးပြည့်နေတယ်ဒါကြောင့်၉ချက်လုံးစုံတဲ့သဟာဇာတာကိုအရင်ဆုံးကြည်အောင်ကိုယ်လှုပ်လိုက်ရတယ်။အဲ့ဒါကိုကြည်လိုက်ရင်ကျမ်းတဲ့တရားတွေအဲ့ဒီထဲမှာအကျုံးဝင်တယ်။ခုဟောပြီးကြည့်တဲ့အရာတွေကကြည်ပထမဆုံးတော့သဟာဇာတာကိုအရင်ဟောလိုက်တာသူသင်္ချာ၉ချက်ရုပ်တွေနာနေသူ့မှာစုံတယ်။ပါဠိတော်စုံတယ်။တရားကုန်တယ်။ဟေတုကြတော့အဲ့ဒီထဲကနေပြီးတော့သူပါတဲ့ဟာလေးကိုရွေးထုတ်သွား။ရွေးထုတ်တော့သင်္ချာတော့အတူတူပဲသင်္ချာ၉ချက်ပဲဟေတုလည်းဘာလို့လဲယုံနဲ့စုံနေလို့သို့တော် तू ကစိတ်ရစားယုံပဋိသန္ဓေကံစားယုံဒါလေးပဲပါတယ်ပါရတဲ့အောင်ဖြားဖြားလေးမှာ
အဲ့ဒီကြံတဲ့ရုပ်တွေအတွက်ဥမာဘာဟိရံအာဟာရသမုဋ္ဌာနဥရသမုဋ္ဌာနအတိညာတ္တာနဆိုတဲ့ဒီဘက်နေဖြုတ်ပလိုက်တာဒါဆိုစိတ်တာသမုဋ္ဌာနရူပကတ္တရူပဥပါဒရူပဆိုတဲ့ပရမအပိုက်လေးပဲပါတယ်သာသတာနဲ့စင်ကြည့်သူပါသမျှလောက်လေးဆိုသွားတာဟေတုတင်ချာကိုကျက်တင်ချာချင်းတော့အတူတူပဲတရားချင်းกว่าအာရမဏပစ္စည်းမှာကျတော့အာရမဏဆိုတာပစ္စယုပန်တရားတွေကအာယုံပြုတ်နိုင်တဲ့စိတ်တွေကြီးပဲနတ်တရားတွေဒါကြောင့်တင်ညာ၃ချက်ပဲထွက်တယ်အာရမဏပစ္စည်းမှာအခုအနန္တရပစ္စည်းနဲ့အတူတူပဲဘာလို့လဲအနန္တရရဲ့ပစ္စယုပန်ကလည်းနာမယ်အာရမဏရဲ့ပစ္စယုပန်အကျိုးတရားဆိုတာနာမယ်နာခြင်းလာတူတယ်နာဆိုတာကုသိုလ်နာအကုသိုလ်နာအပြာကတနာတော့ကုသလောအကုသလောအပြာကတော့ဒီလို၃ချက်ဖြစ်တယ်သုံးချက်ပြတော့အဲ့ဒီကုသလောရဲ့ပဋိစ္စတိကုသလံပေါ့ကုကုအကုသလောရဲ့ပဋိစ္စတိအကုသလံပေါ့အဗျာကတော်ရဲ့ပဋိစ္စတိအဗျာကတံပေါ့ဒါကြောင့်ကုကုအကုအကုဖြာဖြာသင်္ချာသုံးချက်ပဲထွက်တယ်အဓိပ္ပာယ်မှာတော့သာရိပတိစေတသာယုတ်ဆိုတာလေးပါတော့သာရိပတိစေတသာယုတ်ဒီကုဖြာအကုဖြာဒါတွေထွက်လာတယ်ထွက်လာနေတော့တင်ချာ၉ချက်ထွက်သို့တော့အဓိပတိမှာဒါရိပတိစိတ်ဇာယုတ်ပဲပါတဲ့တကြောင်ပဋိတန်ဒီကမ္မဇာယုတ်ကတ္တဓာယုတ်မပါဘူးမပါတဲ့တကြောင်နောက်ဆုံးဖြာဖြာလေးမှာဒီဧကံမဟာဗုဒ္ဓပဋိစ္စတယောမဟာဗုဒ္ဓတယောမဟာဗုဒ္ဓပဋိစ္စဧကံမဟာဗုဒ္ဓဒွေမဟာဗုဒ္ဓဒွေမဟာဗုဒ္ဓမဟာဗုဒ္ဓပဋိစ္စစိတ်တသမုဋ္ဌာဏရူပံဥပါဒာရူပံကတ္တဓာအဲဥပါဒာရူဒါလေးပဲပါကတ္တဓာရီမပါဘူးနောက်ကဘာကြီးနဲ့အာရတမုဋ္ဌာဏနဲ့စသည်မပါတော့ဥပါဒမြာလေးကိုဆိုတော့ဒါပေမဲ့သင်္ချာတော့အကုန်လုံး၉ချက်ပါမယ်ဘာလို့လဲနာမ်နဲ့ယုတ်နဲ့စိတ်ပစာယုတ်တွေပါနေတော့ဒါအဓိပတိအနန္တရကြတော့အကျိုးတရားအနန္တရပဲဖြစ်ဖြစ်အကြောင်းတရားအနန္တဆိုသူကနာမ်နေကြီးပဲနာမ်နေကြီးပဲဆိုတော့ခုနအာရမဏလိုပဲသင်္ချာ၃ချက်ထွက်တယ်သုံးချက်ဆိုတော့တကယ်လို့ပါဠိတော်ရေးရမယ်ဆိုစာအုပ်ထဲမှာရေးရမယ်ဆိုရင်အာရမဏအတိုင်းပဲအကုန်လုံးရေးရမယ်။နောက်ကအာရမဏပစ္စယနေရာမှာအနန္တရာပစ္စယ။တမဏန္တဆိုတမဏန္တပစ္စယဒါလေးပဲကြွားသွားမယ်။ဉာဏ်နဲ့ရှိရတဲ့အတူတူပဲ။ဘာလို့လဲအကျိုးတရားနှံခြင်းအတူတူ။အာရမဏနဲ့ဒါရင်မကွာလေ။အာရမဏမှာဟိုကအာရမဏပစ္စယအရာသူ့ရဲ့အာယုံတွေကရုပ်တွေရောနှံတွေရောရှိရင်ရှိနေမယ်။ပစ္စည်းရမတူတော့ဒါပေမဲ့အကျိုးတရားကတူနေတယ်ပရိစ္ဆာအရင်အကျိုးကိုအဓိကထားဟောနေတာအဲ့ဒါလေးအကူအပြောင်းလေးကိုသဘောပေါက်လိုက်မျက်စိမိတ်ဆိုလို့ရတယ်ဟောစမ်းဆိုကြည့်ဒါကတော့လည်းတော်ကြောင်အဲ့မေးလို့ရသေးတယ်မဟုတ်လေပဋိစ္စဝါဒကဒီစဝါဒတရားလေဒီပဋိစ္စပဲသဇဒါကနောက်မှသွားမှာနောက်မှသွားတယ်ပဋိစ္စပဋိစ္စဒီသဇဒါဝါဒနဲ့တူနေတယ်နောက်ကျတော့သဇဒါဝါဒရောက်ရင်ဒီဟာကိုပြန်ညွှန်းတော့မှာသူကစဝါဒလို့ပြောရင်တော့ပဋိစ္စနဲ့သဇဒါကနှစ်ဝါဒကအတူတူပဲဒီပဋိစ္စဆိုတာသဇဒါသဇဒါဆိုတာပဋိစ္စအတူတူပဲအဲ့ဒါကြောင့်ဘုရားကပဋိစ္စကိုရှင်ဟောပြီးတော့သာသနာကိုနောက်မှာဟောတာတရားတော်ဟုတ်တင်ပါတယ်မှာအဲ့လိုသာသနာဆိုပြီးပြောသာသနာဆိုတာကပဋိစ္စကိုနားမလည်ပဲနေဆိုလို့ပဋိစ္စရဲ့အတိတ်ပဲဒီသာသနာဖြစ်တယ်အဲ့ဒါကိုပြောတာအေးအဲ့ဒီပဋိစ္စဆိုတဲ့နေရာလေးမှာသာသနာဆိုတဲ့ပုံလေးပြောင်းဆိုလိုက်အောင်မယ်သာသနာဝါဒမှာကုသလံဓမ္မသာသတော်ကုသလောဓမ္မဥပ္ပစ္စတိဟေတုပစ္စယပရိစ္ဆာနေရာလေးသာသာတော်လေးပြောင်းဆိုအဲ့မှာအဲ့ဒါကြာဆရာတဟာသာသာဆိုအတူတူဖြစ်အတူတူဖြစ်နေတဲ့သဘောအဲအတူတူဖြစ်နေတာဒါကြောင့်ပရိစ္ဆာလည်းအတူတူဖြစ်နေတာအဲသူတို့နှစ်ခုကဟိုတရားသာကွာသွားတယ်အတိတ်ပဲကျန်တူတယ်တင်ပါဗျာနောက်တစ်ခါနေတ္တယဝါဒနဲ့ပစ္စယဝါဒအတူတူသွားတယ်နောက်ကတန်တထဝါရနဲ့တံမြုပ်တဝါရအတူတူသွားလိမ့်မယ်တော့ဝါရ6ပါးမှာတစ်ခုစီနှစ်ခုစီတွဲသွားရင်3ခု3တွဲပဲရှိတယ်
ตรงด้วยห่อหน่อยมีตัวไอ้ตรงด้วยเนี่ยแหละเว้ยตามยุทธาเนี่ยตันตระนาวซ้องด้วยก็เสียแท้มาบาพี่ได้นันเดียได้อยู่ตัวห่อนันเดียได้ห่อတော့กูต้องเจ็บเป็นจะถั่วละใช่มั้ยถ้าจังตะเกะตะเกะซ่าวาระรู้ซวยมั้ยรู้ปะเด้ซ่าวาระกูห่อไล่ยินตาซาดาบีพี่ตาอ๋อตาซาดาเนี่ยตุตุเว้ยป่ะตุตุเว้ยอ๋อเต็มมาตราลีเปียงตัวเต็มมาได้แม้ลูเรด้วยส่วนเนาะเนเนลีซัวร่าแค่เลยมั้ย လုံးဝကြီးဘာလို့လဲပရိသတ်ကလုံးဝပြောင်းမသွားဘူးသာသနာကြပြောင်းရတယ်တမန်ပါဒီထဲမှာပါလားမသိဘူးသာသနာအပိုင်ကိုခုနပရိသတ်အကုန်ကိုသွားကြည့်လိုက်ပရိသတ်ပြင်သာသနာဝါရဆိုပြီးတော့လာလိမ့်မယ်ကောင်းစီရဲ့ပါလားပရိသတ်ကိုအထီတို့ဒီအောင်ကောင်းသွားလိုက်လမ်းကြည့်လိုက်ကောင်းစီ သာသနာဝါရခလေတိရောဝိပင်္ဂဝါရအဲဝိပင်္ဂသာသနာခုနကတော့ပရိစ္ဆာအကုန်သမ्या အကုန်သွားလိုက်ပရိစ္ဆာအကုန်ပေါ်သွားတော့သာသနာဝါရအဲမအဲ့မလို့မပါဘူးပြင်ချအေးလေအဲ့နော်ခုနကတော့ဝိပင်္ဂပြီးရင်သင်္ချာလာမယ်လေအော်သင်္ချာလေးသင်္ချာပြီးရင်တော့သာသနာဝါရသာလား ဒါသာဒါဝါဒါကိုဖတ်ကြည့်ဥမာဘုံဖတ်ပြမယ်လူတွေအတွက်တော့နည်းနည်းပြောင်းရတာနည်းနည်းခက်လိမ့်မယ်ဘုန်းကြီးတွေကြလွယ်တယ်တရားကကုသလံဓမ္မသာဇာတော်ကုသလောဓမ္မောဥပိစတိဟေတုပစ္စယလို့ပဋိစ္စနေရာလေးမှာသာဇာတော်လေးပြောင်းလိုက်တယ်တခါအောက်ကလည်းဧကံခန္ဓာလေးမှာအဲ့ဒီသာဇာတာလေးကိုပြောင်းပါပဲပြောင်းတဲ့အခါသူ့ရဲ့နောက်ကပုံကိုကြည့်ပြီးတော့ပြောင်းရတယ်သာဇာတော်သာဇာတာသာဇာတံဆိုဒီလို
တယောခန္ဓာအဲ့ဒီမှာတာဖြစ်နေတယ်တယောခန္ဓာတယောခန္ဓာဒီသားစာတောအဲ့ကြတောဖြစ်နေတယ်ဧကောခန္ဓာဘာလို့လဲနောက်ကဧကောခန္ဓာရှိနေတယ်ပါဠိရဲ့လုံးတိုင်လွယ်လေးပဲဟိုအပေါ်ကတယောခန္ဓာခန္ဓာသွားလိုက်လို့သားစာတာတူသွားတယ်နောက်ကတယောခန္ဓာသားစာတောဧကောခန္ဓာနောက်ကခန္ဓာရှိနေဧကောရှိနေတော့တောဖြစ်နေတယ်အဲ့မှာနောက်ဒွေခန္ဓာသားစာတာအဲ့ကြတာဖြစ်ပြန်တယ်ဘာလို့လဲအဲ့ဒီတာနောက်ကဒွေခန္ဓာဒါလို့သွားတာလေအဲ့တော့သားစာတာသားစာတောသားစာတာဒါလေးပြောင်းတတ်ဖို့လိုတယ်ပရိစ္ဆာတော့ကတော့မပြောင်းဘာလာလာပရိစ္ဆာဒါလေးပြောင်းတတ်ရင်ပြီးသွားပြီနောက်ကကုပြာဦးကြီးကြီးကုသလံဓမ္မံသားစာတော်အပြာကတော်ဓမ္မောဥပိသတိဟေတုပစ္စယကုသလေခန္ဓေသဟဇာတံစိတ်တသမုဋ္ဌာနံရူပံအဲ့ကြတော့သဇာတံလို့ဖြစ်နေမှာဘာလို့လဲနောက်ကရူပံအဲ့ဒီကိုလိုက်တော့တာဟိုမှာတော့ကုသလေခန္ဓေပဋိစ္စာစိတ်တသမုဋ္ဌာနံရူပံလို့ပဋိစ္စာတွေကရှိခဲ့တာအဲ့တော့ပဋိစ္စာအဲ့ဒီပဋိစ္စာနေရာလေးမှာဒီနေရာမှာသဇာတံလို့ပြောမှလိုက်ဟုတ်တယ်နောက်ကရူပံလို့ရှိလို့နောက်ကုကုပြာကိုကြည့်ကြည့်သာဇာတရဲ့ကုကုပြာကုသလံဓမ္မံသာဇာသာဇာတော်ကုသလောစအပြာကတော်စဓမ္မာဥပိ္ပဇန္တိဟေတုပစ္စယကုသလံဧကံခန္ဓာသာဇာတာတယောခန္ဓာစိတ်တသမုဋ္ဌာနိဇာရူပံအဲ့ဒီမှာတာလို့ဖြစ်နေသာဇာတာတယောခန္ဓာသာဇာတော်အဲ့ဒီတော်ဖြစ်နေသာသာတော်ဧကောခန္ဓာဘောဒနောက်ကဧကောခန္ဓာရှိနေလို့စိတ်တသမုဋ္ဌာနိသရူပံဒွေခန္ဓာသာသာတာအဲ့မှာတာဖြစ်နေတယ်ဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံဒါရမလားအဲ့တော့ပရိစ္ဆာတော့အကုန်လုံးပရိစ္ဆာကြီးပါမပြောင်းဘူးဒီမှာတော့သာသာတော်သာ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 တန်သူနောက်ကပုဂ္ဂိုလ်ကြီးပြီးတော့ပြောင်းတော့အဲ့လိုပြောင်းတိုင်းရင်ဒီသာသာတာပြီးတော့အဖိုးကြီးနေကြတော့ဒါလေးပြောလိုက်တာနဲ့အကုန်လုံးရသွားပြီ။ဘာလို့လဲပါဠိကိုသူကသင်တာတော့။ပါဠိမသင်တဲ့လူကြဘာလို့ဒီလိုပြောင်းလဲဆိုတာနည်းနည်းခက်တော့။ဒါကြောင့်ပရိစ္ဆဝါဒရရင်သာသနာဝါဒရရတယ်။အခုကမပူရှင်းပါတယ်။တပည့်ကဆရာပြောရမယ့်အလိုသာသနာအစဘာဘလိုမျိုးပရိစ္ဆကိုနားမလဲပဲနေမစလို့ပရိစ္ဆဆိုတာရှေ့ရကုသိုလ်ထည့်ရတာဘာကြောင့်ထည့်ရလဲလဲသာသနာဖြစ်လို့ထည့်ရတာ။ပရိစ္ဆနဲ့သာသနာဒီအတူတူပဲ။
เออจริงๆครับทีนี้ไอ้หลวงพ่อบอกว่าเออไอ้อาจารย์ปริศาดูว่าเป็นญาวาระอุดรฉีกขันธ์ออกมาอาจารย์โจผิดบ่นี่ไอ้เนี่ยอาจารย์โจที่มาโจจองนี่แหละล่ะฮ้อนี่ไกลมั้ยอาจารย์ติเฉ็บบ่โตแท้ดิมาดาษาอาจารย์โตแท้ดาแล้วไอ้โตเต็นน่ะมันเป็นญาวาระก็มีเนี่ยเลยครับอาจารย์โจเลยสออุดาสมมุติว่าที่ว่าอาจารย์นี่ ပြောက်ထားတဲ့ခါကျဒီပြတော့ရိုးရင်တော့မှာတစ်ခါလေးအဲအကြောင်းကိုနည်းနည်းအဲ့လိုပြန်ပြီးစဉ်းစားတယ်ဟုတ်တယ်အရှင်ပြန်ပါပညာဝါရမှာအဓိပတိအရှင်ပြန်ပညာဝါရမှာအဓိပတိပစ္စည်းကဆယ်ချက်ရှိပြီးတော့ဒီပရိစ္ဆဝါရမှာအဓိပတိကကိုးချက်ရှိတယ်အဲ့အဘယ်တစ်ချက်မပါဘူးလေဗျာအဲ့တခုနဲ့တခုမတူဘူး တော့ကိုဟောဆယ်ချက်ဆိုလို့ဒီကကိုချက်ဆိုလို့တူတာမဟုတ်ဘူးဟောဟာနဲ့ရှင်းကြည့်ဟိုမှာတော့ငါကိုကူကူအကူကူပြာကူကူပြာဒီလိုထွက်ခဲ့တယ်မှန်ပါဗျာအဲ့ဒီဟာကိုဒီမှာကျတော့ကူကူနဲ့ကူပြာကူကူပြာဒီလိုသင်္ချာသုံးချက်ပဲထွက်နေမယ်အဲ့ဒါကြောင့်မတူဘူးပစ္စည်းပစ္စည်းဥပ္ပံဖြစ်ပုံနဲ့ ဟိုမှာတော့အာကုတို့၃ချက်ထွက်ခဲ့တယ်အာကုအာကုအာကုဖြာအာကုအာကုဖြာသင်္ချာ၃ချက်ပဲထွက်တယ်ဒီမှာကျတော့အာကုအာကုအာကုဖြာအာကုအာကုဖြာသင်္ချာ၃ချက်ဒီဟာတော့လာတူလိမ့်မယ်နောက်ဒီမှာအဖြာကတဟိုမှာတော့အဖြာကတကဖြာဖြာလို့တစ်ချက်ထွက်ခဲ့တယ်ဖြာဖြာနောက်တကဖြာကုဖြာအာကုလို့ဟိုမှာတော့၃ချက်ထွက်ခဲ့တယ် ဒီမှာကြတော့ဖြာဖြာတစ်ချက်ပဲထွက်မယ်အဲ့ဒီထဲကဟိုဟာ၃ချက်ကဒီမှာတစ်ချက်လာဖြစ်တယ်နောက်တကရောထားတဲ့ကုဖြာဖြာအကုဖြာဖြာဒီဟာကအပင်ဝါရတော်မပါခဲ့ဘူးအဲ့အဲ့လိုဟိုဟာခန္ဓာချင်းမတူဘူးဟိုဟာဟိုတဲ့သင်္ချာချင်းမတူဘူးဘာလို့မတူတာလဲဟိုမှာတော့ငါအဓိပတိပစ္စည်းကိုထည့်ထားတာရှေးကကုသလောအကုသလောအဖြာကတော်တွေအဓိပတိပစ္စည်းတွေကြီး ဒီမှာရှိရကုသလံအကုသလံအပြာကတန်တွေကသာသနာပစ္စည်းတွေဟိုမှာကကုသလောအကုသလောအပြာကတော်တွေကဒီမှာအဓိပ္ပာယ်ဆိုတစ်ချက်တည်းလာလာဖြစ်တယ်ရှေးကကုသိုလ်ဆိုရင်ကုသိုလ်သာသနာကုကုဖြစ်တယ်အကုသိုလ်ဆိုအကုအကုဖြစ်အပြာပြဖြစ်မယ်တကယ်လို့စိတ်ပစာရုပ်ရှင်ကုပြာဖြစ်လာမယ်ကုပြာဖြစ်ရင်ကုကုပြာလည်းဖြစ်လာမယ် ကုပြာပြာလည်းဖြစ်လာမယ်အဲ့ဒါကြောင့်ဟိုဘက်ဒီဘက်ကမတူတော့မတူတော့ဆိုလိုတာကပဋိစ္စဝါဒရဲ့အဓိပတိမှာသင်္ချာဘာကြောင့်၉ချက်ထွက်တယ်လဲဆိုတာနန္တရားတွေကြီးပဲဆိုခုန၃ချက်ထွက်နေတယ်ကုကုအကုအပြာပြာသာဇာတနဲ့အတူတူထွက်နေရတယ်စေတစာယုတ်ပါတဲ့အတွက်ကြောင့်ကုပြာထွက်လာမယ်ကုပြာထွက်ရင်ကုကုပြာဝါထွက်လာမယ်တခါကုပြာပြာထွက်လာ စေတစာယုတ်ပါအနေဆုံးအဲ့၃ချက်ထွက်လာတယ်ဒီလိုအာကုသို့ကြောင့်ဖြစ်တဲ့စေတစာယုတ်ဆိုအာကုပြာထွက်လာအာကုပြာထွက်ရင်အာကုအာကုပြာထွက်လာတယ်တခါအာကုပြာပြာထွက်လာတယ်အဲ့အဲ့ဒီသင်္ချာတွေတိုးလာဒါကြောင့်ယုံနဲ့နံနဲ့စုံနေရင်ပရိစ္ဆဝါရမှာသင်္ချာ၉ချက်ကပြည့်မလို့ဒါကြောင့်သာသနာအဲ့၉ချက်ပဲထွက်လာတယ်အေးဒီသာသနာပဲ ဒါကြောင့်သာသနာကြီးကိုကြည်အောင်လုပ်လိုက်လို့ပြောတာသာသနာကိုကြည်လိုက်အဲ့ဒီထဲမှာယူရဲ့အကုန်လုံးပရိစ္ဆဝါဒဝင်နေတယ်တရားရော့သွားတာပဲရှိတယ်ယုံနံစုံရင်အဲ့၉ချက်ထွက်မှာပဲသူ့ရဲ့ပစ္စည်းပစ္စည်းဥပ္ပံကြည်လိုက်တော့အဓိပတိရဲ့ပစ္စည်းပစ္စည်းဥပ္ပံကြည်လိုက်ရင်ပစ္စည်းဥပ္ပံထဲမှာနန္တရားတွေလည်းပါတယ်ကုသိုလ်အကုသိုလ်အပြာကနန္တရားတွေပါတယ်နောက်ဒါတွေပြီးစေတစာရုပ်ဆိုတ
တို့နှစ်ချက်တွင်ရောတယ်ကုကုပြကုပြပြဒါတွေထွက်လာအဲ့ဒါကြောင့်အဲ့ဒီယုံနံဒါလေးကိုပဲကြည့်ယုံနံတရားရှိရင်သင်္ချာ၃ချက်ကပြေးမလို့ယုတ်တွေပါရင်ကုပြအကုပြပြေးမလို့တော့ပြေးမလို့ရင်တခါရောတာတွေပါလာတော့အဲဒါဟာကိုဒါကြောင့်ကြည့်အောင်ကြည့်လိုက်ဒါ၉ချက်ပဋိစ္စဝါဒမှာဒါဟာကအရေးကြီးတယ်သူ၉ချက်တည်းကနေပြီးတော့ထွက်လာတယ်
Yodin Nani Song, and go Jewett on her. Nine years or don't Jewett on. Gona Aramanaro and Nandraro. Now Buddhis Adaro, now Laliome. Well, Buddhis Adas, I see as you, Nogan Nau. Nandiari, the Buddhis Adai, a Julia. Elomio Guajira Lucy. Now, when you are out of amazing, when you are a John Joshua, now, Ariam or Mjong, Dima, Veloma Lolo Miao. If one of Jabinoraga, do you go Jin, dear John Joe, Harry Chin is less a din, did out how the very cool I do. Daza da dine, da beyond tail I do, the Aria, but it's our Azaga, Jesse Amlo, did I go no Julio Yard? ที่บาลีอุปติปัญญาวาระมาดิปัญญาวาระอธิบดีเนี่ยดิปริสาวาระอธิบดีอันนั้นเลยกว่าว่าเอ้ยกว่าเลยว่าอาจารย์จูอะไรดูเลยที่อาริยธารีเว้ยข้อมูลกว่าตัวเลยเป็นชาวกว่าบ่าวเลยเป็นชาตัวดาก้าปัญญาวาระหรือว่าดูอาจารย์จูอธิบดีส่วนอธิบดีอาจารย์จูเนี่ยทัดไม่ได้สาจารอดาสาดาอาจารย์เนี่ยทัด เออตาสะดาอาจารย์ก็กุโตสอกุโตอาจารย์ล่ะมั้ยอกุโตอาจารย์ล่ะมั้ยตาสะดาอาจารย์เนี่ยตัวเท่ล่ะอย่างเป็นชาทุบบ่ดูบ่เออล่ะนี่ตัวบ่เลยเลยเออล่ะตัวบ่บ่ดมญาติยะแลติมาเด้อเออเมียๆเป็นยวาระอูเมียๆจีอ๋องโหลดูอูเมียๆพะเมียๆพะอาจารย์จูนี่หน้าเลยอ๋องโหลไอ้อาจารย์อโจกูอโจจองโหลบไล่เด้อเออไปซะอยู่ซั่วอธิการอ๋อตาสะดาอูจีอ๋องโหลอ่ะเออเป็นยวาระอ๋อตาสะดาเนี่ยหมอกูก้นลงมั้ยก้นลงเป็นยวาระก
ปริศาวาระเนี่ยอยู่ด้วยอยู่ด้วยอ๋อเต็มมาเพียงเจซุเต็มมาเพียงเจซุเต็มมาเพียงเออแล้วอย่างบ่เปลี่ยนเนี่ยโหเสียสู้ลายเนี่ยจี้ลายเนี่ยอ้าน้ําเลยบ่กว่าบ่าดิมันไม่รู้สอดิโลใส่เป็ดตัวให้น้ําไม่เลยหรอกทีนี้เนี่ยไอ้โหลน้าเลยตัวบ่าดาริเว้ถ้าลาเนี่ยเต็มมาเพียงตะบี้เราพยายามเสียถ้าจะมาเยอะๆเนี่ยตะบี้เราสิกันดิก็ ดาวโยนเนี่ยอ้าวนี่อ่ะตะตะรู้ไม่อยากโอเคอะดูว่าตะบอกว่าเนี่ยนี่บอกเปลี่ยนสหสารเปลี่ยนจริงเลยเนี่ยไอ้บอกเสิมะเป็ดบ่หลู่เลยบาโหเนาะดีโหเด้นหลู่บ่พ่อโนเงินเงินตรงอ่ะพ่อเสียรออีคุณน่ะปางกงเสียรออีซะตูเงินเงินตรงอ่ะอดอจี้ล่ะมาตูอ่ะโหเด้นก็เว็ดล่ะดอจี้ส่วนโนไม่จี้หรอก 22နှစ်လောက်မှာသူကဖုန်ကြီးဝင်လာတယ်အဲ့ဒီကြမှာဖုန်တို့ငယ်ရလို့စာစာတင်ရတာပါဠိကိုအဲ့တော့စာတင်စာတော့ဘာမှနားမလဲဘူးနားမလဲတော့တကယ်ချင်းနေရာပြောတယ်ကိုတော့နားမလဲဘယ်နဲ့လကားဘာလို့လိုက်မလို့ပါညာနဲ့ပြင်မဟုတ်မရှိဘူးကိစ္စကရောနားမလဲလဲကုသိုလ်တော့ရတာပေါ့နားမလဲနားထောင်တော့ကုသိုလ်တော့ရတယ်သူကအဲ့ဒီကနေလာလာရင်လည်းသူကရှေ့ကိုရောက်တော့တော့ကြတယ် ถ้าเจ้าน้ําเลยเลยกิจกรรมสิอยู่ดีเตียตัวก็น้ําเลยน้าถองนี่กุตุก็รออย่างน่ะครับครับเนี่ยโหถ้าจะเจอเอ้กุโลประทานโนจ้ะรอดีโหเนี่ยถ้าจะเปล่าเองเนี่ยดาริเว้เปลี่ยนลานี่ครับครับโหราตาตนะโหราตาตนะสีรันเตยตุโหราตาตนะสีรันเตยตุโหราตาตนะสีรันเตยตุ